နော်ကျွန်တော်ဒီနေ့ဝင်ကားမယ့်အရာလေးကတော့ choose life ကျွန်တော်တက်တာမှာရွေးချယ်စရာတွေအများကြီးရှိပါတယ်နော်ရွေးချယ်ခြင်းမှန်ဖို့လိုတယ်နော်တောင်းတရားဝတ်ကြံခိုင်း30ငွေ20မှာဘာပြောထားလဲဆိုရင်ပထမဆုံးတရားဝတ်ကြံခိုင်း30ငွေ10လောက်ကျွန်တော်ကြည့်ရပါကြည့်ပါတော့အသက်ရှင်ခြင်းချမ်းသာနဲ့တည်ခြင်းစင်ရတို့ကိုသိရှိပါယနေ့ငါထား၏တော့ချမ်းသာခြင်းကောင်းကြီးမင်္ဂလာနဲ့တည်ခြင်းစင်ရခြင်းအမင်္ဂလာကိုကျွန်တော်ရှိမှဖျားရှင်ထားတာပြီးပြီတဲ့ဖျားရှင်ကဒီနေ့အရောက်စီတိုင်းကို equal opportunity ပေးထားတယ်နော်ဒီနေ့ကျွန်တော်ရွေးချယ်ပြီးတော့အသက်ရှင်နေတဲ့အတိုင်းသာကျွန်တော်တွေးကြုံနေရတာဖြစ်တယ်ကျွန်တော်ရွေးချယ်ခြင်းမှရင်မှားတဲ့အလျောက်ကျွန်တော် consequence ကတော့ရှိရွေးချယ်ခြင်းမှန်တဲ့သူကတော့မှန်တဲ့အလျောက်ဘုရားရှင်ကောင်းကြီးမင်္ဂလာကိုခံစားရတယ်။နော်ဘု து ကမှကျွန်တော်အပြစ်တင်စရာမလိုဘူး။နော်တောင်းကျမ်းစာတော့ဗာပြောငါလူတော့ပညာနည်းလို့ဆုံးရှုံးနေ။ဘုရားသခင်ကိုတည်ခြင်းဉာဏ်နည်းရင်ကျွန်တော်မှားရင်းစွာရွေးချယ်ပြီးတော့အသက်ရှင်မိမှာပဲ။နော်ဘုရားသခင်ကိုတည်တဲ့ကိုယ်တော်ဉာဏ်ပညာနဲ့ပြည့်တဲ့သူကတော့နော်တမန်တရားနဲ့အမှန်တရားကိုသူပိုင်းခြားပြီးတော့နားလေ။မနေ့ရတိုင်းကတမတရားမှုနော်တော့တမတရားနဲ့အမှန်တရားဆိုတာကမတူဘူးနော်တမတရားဆိုတာဘုရားခင်နှုတ်တော်ထွက်စကားတွေနော်နှုတ်တော်ထွက်စကားတွေကတော့လောကနဲ့ဆန့်ကျင်တဲ့သဘောလေးတွေကျွန်တော်တွေးရတယ်နော်ဘုရားရှင်နှုတ်ကပ်တရားတော်တွေကတော့ကျွန်တော်ကသိပ္ပံနဲ့ကမကန့်ညီတဲ့အရာတွေလည်းတွေးရပါတယ်ဘုရားရှင်ပြောတဲ့မောရှိကိုခုနကြောက်ခဲကြောက်တုံးကိုဒုံးနေရဲ့ရေထွက်မယ်လို့ပြောတဲ့အခါမှာတိတ်ပန်နဲ့စဉ်းစားလို့မရဘူးနော်နောက်ပြီးတော့ပင်လယ်ကြီးကိုခုနလန်တန်နဲ့ရိုက်ပင်လယ်ကြီးနဲ့ချမ်းကွဲသွားမယ်လို့ပြောတဲ့အရာတွေကစဉ်းစားကြည့်ရင်နော်ကျွန်တော်တိတ်ပန်ရှူတော့ကစဉ်းစားရင်ဟာဒါကသူတို့ကိုယ်ကဘုရားဘယ်လိုလဲငါ့ကိုမောရှိကိုမောရှိစဉ်းစားရင်လူအနေနဲ့စဉ်းစားရင်ငါ့ကိုအယူလုပ်ထိုင်နေတာပဲလူရှိမှငါဒါတွေလုပ်တော့ရှက်ကွဲလိမ့်မယ်လူရဲ့ရှူတောင်းကကြည့်တော့ဒီလိုမျိုးအချက်ခွဲစရာလို့ထင်ရပေမယ့်ဖခင်ရှူတောင်းကနေပြောတဲ့စကားကိုကျွန်တော်ယုံကြည်ခြင်းနဲ့လှုပ်တိုက်တဲ့အခါမှာဖခင်ရှင်ဘုန်းတော်ကိုမြင်ရတာဖြစ်တယ်။နော်ဒီနေ့ကျွန်တော်ဘာကိုရွေးချယ်မလဲ။နော်ဒါတော့ကျွန်တော်တွေကတဘာဝလွန်ကိုနာဖခင်ရှင်ကကျွန်တော်ဖန်ဆင်းထားတယ်။လောကသဘောနဲ့ဆန့်ကျင်ပြီးတော့အသက်ရှင်ရမှာ။လောကရဲ့ရည်စီးကြောင်းတွေမှာတွားရင်တော့အဲဒီရည်စီးကြောင်းတွေမှာနစ်မြုပ်ပြီးတော့ကျွန်တော်ပျက်စီးသွားမှာပဲ။နော်ဒါလောကရဲ့သဘောနဲ့ဆန့်ကျင်ပြီးတော့တမန်တရားပေါ်မှာအသက်ရှင်မယ်ဆိုရင်တော့နော်မိုးလာမလားအေးလာမလားကြိုက်တဲ့အရာလားနော်မပြူလဲဘူးဆိုတော့ကိုကျွန်တော်တွေးရတယ်နော်ဒါဒီနေ့တရားဝတ်ကျမ်းခန်း30ငွေ20မှာပြောလို့ရဆိုရင်တို့ဖြစ်သင်နဲ့သင်အမျိုးຫນွယ်သည်အသက်ရှင်ပြီးအကြောင်းနှစ်၎င်းနော်ကျွန်တော်သင်နဲ့သင်အမျိုးຫນွယ်ကျွန်တော်ရွေးချယ်ခြင်းကကျွန်တော်တယောက်ထွေးအတွက်ပင်ကုနာ effect ဖြစ်တာမဟုတ်ဘူးကျွန်တော်အမျိုးຫນွယ်ທີ່ effect ဖြစ်တယ်ဆိုတော့နားလည်ဖို့အရေးကြီးပါတယ်နော်သင်နဲ့သင်မျိုးຫນွယ်ທີ່အသက်ရှင်ပြီးကြောင်းသင်ဤဖျားခင်ထော်ဖျားကိုချိ၍စကားကိုနားထောင်သဖြင့်အသက်ရှင်ခြင်းအကျိုးအသက်တာရှည်ခြင်းအကျိုးကိုပြတော်မူသောကိုတော်ကိုမိခွဲစိတ်ကမိအကြောင်းကို၎င်းနော်ဒီအသက်ရှင်ခြင်းအကျိုးအသက်တာရှည်ခြင်းအကျိုးပြတော်မူသောကိုတော်တဲ့ဒီနေ့ခုနကိုစိကဖို့ထောင်ပြားဤသိဘိုးဘေးအာဗရန်ဣဇက်ယာကုပ်တို့ချင်းဆိုတော်မူသောပြည်၌နေရမည်အကြောင်းเนาะဒီနေ့အာဗရန်ဣဇက်ယာကုပ်တို့ပြီးတဲ့တိုင်းပြည်မှာကျွန်တော်ကောင်းကြီးခံစားပြီးတော့နေဖို့ဘာပြောလဲဆိုရင်အသက်နဲ့ရှင်သောတရားကိုရွေးချယ်တော်ဟုဣဒီလာအမျိုးသားတို့အားဟောပြောနေတယ်အသက်နဲ့ရှင်တဲ့အရာเนาะဒီနေ့လည်းကျွန်တော်အမေရိကရောက်ပြီးအမေရိကမှာခုနဖျားရှင်ကျွန်တော်ကိုခုနအသက်တာရှည်ပြီးကောင်းစားဖို့အလိုရှိတယ်။နော်အမေရိကရောက်ပြီးမှကျွန်တော်ကဆုတ်ဆုတ်ပြက်ပြက်နေဖို့ဘုရားရှင်အလိုမရှိဘူး။နော်တောင်းဘုရားရှင်ကကျွန်တော်အသက်ရှင်ပြီးကောင်းစားဖို့တဲ့အသက်နဲ့ရှင်သောတမန်တရားကိုရွေးချယ်ပြီးအသက်ရှင်ပါ။နော်ဘုရားရှင်ကကျွန်တော်အလုံးကိုလွတ်လပ်စွာရွေးချယ်ဝင်ပိုင်ခွင့်ပေးထားတယ်။ဘုရားကဘယ်သူမှအတင်းချက်မလုပ်။နော်ရဲအဲ့ဒါကလည်းဘုရားကကျွန်တော်ကိုတုံ့တင်နေတယ်။ကောင်းကြကျွန်တော်တရားဟောပြီးတဲ့ကမှာကျွန်တော်ကအတင်းကကျွန်တော်ဟောတဲ့အရာကိုပေါ်မှာလူတွေကိုအသက်ရှင်စေခြင်းတယ်ဒါဖျားရှင်တဲ့ဒီလိုသဘောမျိုးတော့ရှိပါတယ်
ဒါပေမဲ့ဘုရားခင်ကကျွန်တော်ကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတယ်အဲ့ဒါကျွန်တော်ကိုချစ်နှွမ်းအားကြီးလို့နော်ကျွန်တော်တို့ကိုရွေးချယ်ပိုင်ခွင့်ပေးထားတာဖြစ်တယ်နော်ဒါပေမဲ့ကျွန်တော်ကြည့်လိုက်တဲ့အခါဘုရားခင်ကအတင်းအကျပ်မလို့ဖြစ်ပေမဲ့ဘာကိုရွေးချယ်ရမလဲဆိုတာကိုတော့ကျွန်တော်ကဖော်ပြထားတယ်တွေ့ရတယ်နော်ဒီနေ့လူတော်များကတော့မိမိလိုစန္ဒမိမိအထင်မြင်တဲ့ခီးစီးချောင်းမှာအသက်ရှင်တဲ့သူတွေများတယ်နော်တမာတရားမသိတဲ့ခါကျတော့တမာတရားကိုသိတဲ့သူကနည်းနည်းလေးပဲရှိတယ်လောကကြီးမှာနော်တောင်းကျွန်တော်ကဒီမိုကရေစီနဲ့ကျွန်တော်ကလုပ်လို့မရဘူးဘုရားရှင်တော်လိုက်တဲ့ခါမှာမဲများတဲ့နောက်ကိုလိုက်ဖို့မဟုတ်ဘူးနော်ဘုရားသခင်နဲ့တွားတဲ့ခါမှာကျွန်တော်တို့ကခုနကျမ်းစာမှာပြောလမ်းကျယ်ကြီးကိုမင်းတွားလို့မရဘူးတဲ့လမ်းချင်းကိုရှောင်ရမယ်လန်းချင်းနဲ့လန်းချင်းရှိပါတယ်เนาะခုနလန်းချင်းလေးကိုကျွန်တော်ရှောက်ဖို့ဒီမြောက်များစွာသူကလန်းကျယ်ကြီးရမှာ Broadway เนาะကျွန်တော်ခုန Every State သွားကြည့် Broadway ကမြင်းနဲ့စီကားလေးเนาะ Broadway ကြီးအများကြီးပဲခုန State တိုင်းမှာရှိတယ်เนาะဒီနေ့ဖျားရှင် Broadway ကိုရှောက်ဖို့အလိုရှိဘူးပျက်စီးခြင်းเนาะစုံစမ်းတော့ရှက်ခြင်းတွေအမျိုးမျိုးရှိတယ်အဲ့ထဲမှာကျွန်တော်သွားမယ်ဆိုရင်เนาะကျွန်တော်ခုနဘုရားရှင်ရဲ့ကြီးမားတဲ့အကျဉ်စီကြီးနဲ့လွဲချော်သွားမှာပဲဖြစ်တယ်။ဘုရားရှင်ရဲ့ကျန်စီကနော်ဘလောက်ထိကြီးလဲဆိုရင်ကောင်းကင်နဲ့မြေကြီးမြင့်တယ်လို့တဲ့။အဲ့လောက်ကြီးမားတဲ့အကျဉ်စီကြီးနဲ့ကျွန်တော်လွဲချော်မယ်ဆိုရင်ကျွန်တော်လောက်ရှုံးတဲ့သူလောကမှာမရှိဘူး။နော်ဒါနေဘုရားရှင်ကအဲ့တော့အလိုမရှိဘူး။ကဲမင်းတို့ကြိုက်တာတော့ရွေးချယ်ရွေးချယ်ပါလို့ပြောပေမဲ့ဘုရားရှင်ကပြောရစင်အသက်နဲ့ရှင်သောအရာကိုရွေးချယ်ပါလို့နော်ဘုရားရှင်ကဟင့်စေးပေးထားတွေ့ရတယ်။နော်ဒီနေ့ကျွန်တော်တော်တော်များများလူတွေကပါဆိုကလေးတွေကစားပြောလဲဆိုရင်အဲတော့သူတို့ကိုသွားပြောရင်အဲငိုင်းငိုင်းကုနာတက်တာမှမင်းတို့လာမရှုံး leave me alone နော်သူတို့က you are not my father you are not my mother leave me alone သူတို့ကကုနာပြောရင်မကြိုက်ဘူးနော်ကလေးတွေကစားဆိုတော့ငါကြိုက်သူတို့အသက်ရှင်တာကွာငါလုတ်ချင်တော့လုတ်တာဘာဖြစ်တယ်လဲမင်းနဲ့ဘာဆိုင်တယ်လဲเนาะအာငါလုတ်တာငါလုတ်ငါချက်တယ်ငါလုတ်မယ်ခိုင်းရင်လည်းငါခံမယ်သူတို့ပြောတာဒီနေ့ခံစားရတာကခုနကျွန်တော် one generation နဲ့မဟုတ်ဘူးเนาะကျွန်တော်အမျိုးຫນွယ်လိုက်ကျွန်တော်ခုနအဲ့ consequence ကခံစားမှာဆိုတော့ကိုကျွန်တော်နားလည်ဖို့လိုပါတယ်เนาะဒါဒီနေ့ခုနလောကကြီးကဘာလို့ဖြစ်လဲဆိုရင်ကြမ်းစာတော့ခုနကိုချိုက်တယ်လို့ယူပြီးတော့အသက်ရှင်နေတဲ့အချိန်ကာလနော်ကိုယ့်ရဲ့ခံယူခြင်းနဲ့ကိုင်ညင်သူတို့ကယူတာပဲနော်ဘုရားရှင်ခံယူခြင်းမဟုတ်ကိုယ့်ရဲ့ခံယူခြင်းနဲ့ပဲကျွန်တော်တော်တော်များများကိုကြိုက်တယ်လို့အသက်ရှင်နေတဲ့ကာလကျန်းစာတော်ယူခြင်းတို့လို့ယူပြီးတော့မှနော်ဒီနေ့အသက်ရှင်နေတဲ့ကာလဖြစ်တယ်ဟဲ့လားဒါကြောင့်ကျွန်တော်တမန်တော်ကိုမထီမဲ့မြင်သူပြုတဲ့သူတွေကလည်းအများများနေတဲ့အချိန်ကာလနော်တမန်တော်ရဲ့အသက်ရှင်တဲ့သူတွေဆိုရင်လူတွေကထင်တာဒီကောင်တွေကခင့်မမိဘူးငတုံးနေငါအရည်လို့ထင်နေတာနော်ဒီနေ့တမန်တော်နဲ့တကယ်တွေ့တဲ့သူကခင့်မီဆုံးပုဂ္ဂိုလ်ကတမန်တော်နဲ့အသက်ရှင်တဲ့သူပဲဖြစ်တယ်နော်တချင်းတွေတပုတ်တော်ရှိပါဆရာဂီဒီယန်နူးဆက်ထားတာသိပ်ပံချီတလန်းနောက်ကျချန်နေဒီကိတွေတော့တချင်းကနည်းနည်းဆက်တာနည်းနည်းလိုသွားတယ်ချီတလန်းမဟုတ်ချီလန်းပေါင်းမြောက်များစွာဂျန်ခဲ့ပြီနော်ကဘာကြီးကိုကုနာဒီလေဟာပြင်းနဲ့မှာလွတ်လပ်လွတ်လပ်လာချိတ်ဆွဲထားရဲဆိုတာကပထမဒီတော့ဂျိုးတူတွေမလွတ်ခင်တော့သူတို့မသိဘူးသူတို့အငင်းပွားနေကဘာကြီးကတချို့ကပြားတယ်ကဘာကြီးကပြားတယ်သူကလုံးနေဆိုပြီးတော့အငင်းပွားနေတဲ့သူတွေအများကြီးပဲရှိနော်ကျွန်တော်ကျန်းစာထဲမှာရှေးအကျဆုံးကုနာကျန်းစာကပါဆိုရောဘဝတ္ထုလို့ပြောတယ်နော်ယောဘဝတ္ထုလို့ပြောတယ်ဆိုတော့အဲ့ဒီယောဘဝတ္ထုထဲမှာကနော်လက်ကပေါကိုလူမြောက်ခင်နေတာသူတို့ပြောထားတယ်ကဘာကြီးကလွတ်လပ်လာထဲမှာချိတ်ဆွဲထားတယ်စဉ်းစားကြည့်တော့အပိုလို73ကျမ်းမှာလက်ကပါကိုရောက်တာနော်ဒီယောဘဝတ္ထုကထောင်ထဲချပြီးတော့နှစ်ထောင်ထဲချပြီးတော့ရေးထားပြီးနော်ကဘာကြီးကလေထဲမှာလွတ်လပ်စွာချိတ်ဆွဲထားတယ်နော်နောက်ပြီးတော့ပြောထားပြီးခုနတနေ့ကျရင်ခုနဒီလာကဘာတွေပေါ်မှာငက်တယ်လို့ပဲအတိုက်တွေစောင့်မယ်လို့ဆိုရဲအကြောင်းအရာလည်းရေးထားပြီဒီကနေ့လဲသူတို့သွားပြီးတော့အဲ့မှာနေအိမ်တွေစောင့်နေတာကျွန်တော်သွားတွေ့ရတယ်เนาะဒါနေ့ကျွန်တော်တမန်တော်အရန်ခင်မိတယ်တမန်တော်ဖြစ်တယ်ဘယ်လောက်ထိခင်မိလဲဆိုရင်ကျွန်တော်ကလူတွေမသိသေးဘူး
ကောင်းကင်တင်းနဲ့မြေကြီးတစ်ပေါ်လာမဲ့အကြောင်းတော်ရေးထားတယ်ဘေးတိုင်းကာလမရောက်သေးဘူးရေးထားပြီးအနှစ်ထောင်ကာလမရောက်သေးဘူးဒီနေ့တိတ်မှန်ဓာရီရှာမတွေ့သေးဘူးဒီနေ့ကျန်းစာထဲမှာအားလုံးရေးထားပြီးပြီနော်တော့ကျွန်တော်ခုနကပြောချင်တိတ်ပန်ခြေတလန်းမဟုတ်ခြေလန်းပေါက်မြုံများစွာနော်နောက်ကျကြံခဲ့ပြီဆိုတော့ကျွန်တော်နားလည်ဖို့အရေးကြီးတယ်တမချန်းစာနဲ့ကျွန်တော်သွားဖို့အရေးကြီးပါတယ်နော်ဆိုတော့ဒီနေ့တမတရားကိုမသိဘဲအသက်ရှင်ခြင်းကအကြီးမားဆုံးသောအန္တရာယ်လို့ကျွန်တော်ပြောချင်တယ်ပေါ့ပေါ့ဆာမလုံးနဲ့တမတရားကိုမဖတ်ဖဲမနေနဲ့တမတရားကိုဖတ်ပါနှလုံးသွင်းပါဆင်ခြင်အောင်မိတ်ပါနော်အဲ့တော့တမန်တော်ကိုစင်ချင်းအောင်မေနှလုံးသွင်းပြီးတော့ဖတ်ရတဲ့သူလောက်ခိုင်ခန့်တဲ့သူမရှိဘူးရှင်းလင်းရှင်းလင်းစွာမြင်တဲ့သူမရှိဘူးတမန်တော်တည်တဲ့သူကမျက်စိရှင်းလင်းတယ်နော်ဒါကြောင့်တမန်တော်ကိုကျွန်တော်ကတော့တည်ဖို့အရန်ရေးကြည့်ပါတယ်နော်တမန်တော်အခိုင်ခန့်ဆုံးတကူအကြီးဆုံးနော်ကတော့အကောင်းဆုံးဖြစ်တယ်ကမ္ဘာပေါ်မှာအတွေ့အကြုံများဆုံးပညာရှိဆုံးကုနာတုတ်တန်ဆရာရှောလုံးမင်းကြီးကတမန်တော်ရနဲ့ပတ်သက်ပြီးတော့ဘာဘလို့ဖော်ပြထားလဲဆိုရင်တုတ်တန်ကြံခိုင်း73မြေ73မှာနှုတ်ကပတ်တော်ကိုမထီမင်းမထီမဲ့မင်းပြူတော်သူသည်ပျက်စီးလိမ့်မည်တဲ့ပညာတရားတော်ကိုခံ့ညာတော်သူမူကချမ်းသာရလိမ့်မည်တော့ဒီနေ့ဘာဘမှာပညာရှိဆုံးကုနာရှောလုံးမင်းကြီးကဘာပြောစင်ဖျားရှင်နှုတ်ကပတ်တရားတော်မထီမဲ့မင်းပြူပြီးတော့နေသက်ရှင်ပါပျက်စီးခြင်းအေကံမလွဲဘူးပျက်စီးခြင်းကိုရောက်မယ်နော်နှုတ်ကပတရားကို respect လုပ်ပြီးတော့ honor လုပ်ပြီးအသက်ရှင်တဲ့သူကချမ်းသာခြင်းကိုရလိမ့်မယ်နော်ဒါအောင်ဒီနေ့ကျွန်တော်နှုတ်ကပတရားကိုနားထောင်ရှင်းဖို့မြင်ဖို့ရွေးချယ်တတ်ဖို့တအားလိုပါတယ်နော်သခင်ယေရှုခရစ်တော်ကိုယ်တိုင်ကဘာပြောလဲဆိုရင်နော်လူဟာတဲ့ဘုရားခင်မိန့်တော်မူသည့်အတိုင်းပဲအသက်ရှင်ရမယ်ဘုရားခင်မိန့်တော်မူချက်အတိုင်းဘုရားရှင်တမန်တရားတိုင်းအသက်ရှင်ရမယ်လို့ပြောထားတာတွေ့ရတယ်เนาะဒါအရင်နေ့လောကမှာကြောပြန်ကြည့်လိုက်တဲ့အခါမှာရွေးချယ်စရာတွေအများကြီးပဲမရွေးချယ်တတ်ဘူးဆိုတော့ဒီနေ့ကျရင်အဖို့အခအမှန်ကိုပေးရမှာဖြစ်တယ်เนาะတချို့တွေငငယ်တော့ကကုနာမိုက်ခဲ့ပြီးတော့ကုနာမွေးရေးစေဝါတောက်စားတယ်သုံးဆွဲတယ်ဒါမဲ့ကုနာတချို့တွေပြောင်းလဲလာပါတယ်ပြောင်းလဲလာပြီးမဲ့ကုနာအဲ့ဒီပြောင်းလဲလာတဲ့အချိန်မှာတစ်ချိန်လုံးကသူတို့လုတ်ခဲ့တဲ့အရာဒဏ်ရာဒဏ်ချက်တွေကသူတို့ခန္ဓာကိုယ်မှာနော်ထိခိုက်ပြီးတော့လောကမှာအသက်ရှင်ကြီးမနေရအောင်ဒီလောကနေထွက်သွားရတဲ့သူတွေလည်းရှိတယ်နော်ဒါတော့ဒီနေ့ကျွန်တော်စားရတောက်တာကဆတမန်တော်ကြီးရှင်ဘောလူကဘုရားခင်အလိုတော်နဲ့အညီစားပါတာပို့အရေးကြီးပါတယ်နော်ဒီပါဇက်တစ်ပောက်ပဲပြဿနာဖြစ်နေတာဒီပါဇက်အဖြစ်ကျွန်တော်တယောက်နဲ့တယောက်ပြဿနာတွေတက်တယ်နော်ဒီပါဇက်ပဲကတော့မထိန်သိမ့်နိုင်တဲ့အခါမှာကျွန်တော် weight တိုးတယ်နော်ပြီးရင်ကတော့cholesterol တွေများတယ်စီဂျူယောဂရဖြစ်တယ်အားလုံးကဒီပါဇက်ပဲเนาะဒါတော့ကျွန်တော်သတိထားဖို့အရန်ရေးကြည့်ပါလေเนาะမရွေးချယ်တာဘူးဆိုတော့ကျွန်တော်ကျင့်တယ်အဖို့ခပြန်ပေးရမှာဖြစ်တယ်เนาะဒါတော့ဒီနေ့ကျွန်တော်တို့ခံစားမှုနဲ့အသက်ရှင်မလားเนาะတမန်တော်နဲ့အသက်ရှင်မလားဆုံးဖြတ်ချက်မမာဖို့ကျွန်တော်အထူးပဲခုနတမန်ကျမ်းစာတော့သတိပေးနေပြီเนาะကျွန်တော်လည်းငယ်ငယ်တုန်းကကျွန်တော်ခုနတမန်တော်ကောင်းကောင်းမရခဲ့ဘူးကောင်းကောင်းမရခဲ့ဘူးနော်လမ်းမကြီးအများကြီးရောက်ခဲ့ဘူးတယ်တမန်တော်ရောက်မသိတဲ့အခါမှာရွေးချယ်ခြင်းတွေခဏခဏမှားပြီးတော့နော်ကျွန်တော်လမ်းလျှောက်ခဲ့ဘူးတယ်နော်တော့ဒီတမန်တော်ရောက်တည်သွားတဲ့အခါမှာကျွန်တော်ကလာမဲ့ degeneration ကျွန်တော်တမန်တော်ရောက်တအားပေးခြင်းတယ်သူတို့လမ်းမမှားဘူးအချိန်တွေမနှောက်ချဘူးနော်အောင်မြင်စွာအသက်ရှင်နိုင်ဖို့ပြန်တွေ့ကြတော့ဘယ်ထဲမှာပဲရှိဆိုတမန်တော်ကိုမှန်ကန်စွာရွေးချယ်တတ်ဖို့ပဲလိုပါလေလို့เนาะဒါတော့တမန်တော်ကြီးဒါတော့ဟိုဒီရှောလမုန်မင်းကြီးကပြောတယ်ဆိုရင်เนาะဒီနောက်ဆုံးသူ့ရဲ့တက်တာမှာ तू လှုပ်ချင်တာတွေအကုန်လှုပ်တယ် तू မျက်စိထဲမှာမြင်သမျှအရာ तू စိတ်နှလုံးထဲမှာဖြစ်လာတဲ့အရာတွေအားလုံးတစ်ခုမှမငြင်းပယ်ဘူးတဲ့အကုန်လုံးကအာရပါရ तू အသက်ရှင်ခဲ့တယ်ရှင်ခဲ့ပြီးတဲ့ခါမှာနော်ဘုရားရှင်ကသူ့အချစ်ချစ်ကောင်းကြီးပေးခဲ့ပြီနောက်ဆုံးသူ့သားလက်ထက်မှာတော့တခရိုင်နဲ့ကျွန်တော်ဆယ်ခရိုင်နှုတ်သွားပြီနော်ရောပေါင်းတဲ့ထက်မှာရောက်တဲ့ခါမှာဘုနာပါလေသူဘုရားခင်စကားကိုနားမထောင်မင်းနဲ့မိမတွေအများကြီးယူတယ်ရှောလမုန်မင်းကြီးကနော်အယောက်တစ်ထောင်စုစုပေါင်းဆိုရင်သူယူခဲ့တယ်န
ော်အဲ့ဒီမှာဖယားသခင်မင်းနဲ့ခုနမနစ်တက်တဲ့မိမတွေကတပါးမျိုးသမီးတွေကယူပြီးတော့သူအိမ်အောင်ပြီးတော့နေချင်းသူနေခဲတဲ့ခံမှာဖယားရှင်ကသူ့ရဲ့ကောင်းကြီးတွေပြန်ရုပ်သိမ်းသွားတယ်ရွေးချက်ချင်းမှားတဲ့ခံသူ့သားရောက်လက်ထက်ရောက်တဲ့ခံမှာတခရိုင်နဲ့သူခံစားရတယ်သူ့သားနော်ဒါတော့ဒီနေ့ကျွန်တော်တို့ရွေးချက်ချင်းမမှားဘူးတအားအရေးကြီးပါတယ်နော်ဆိုတော့သူကနောက်ဆုံးမှာပြောလဲဆိုရင်အဲ့ဒီအရာတွေကိုကောင်းကောင်းဖြတ်ကျော်ပြီးတော့သူပြောလဲဆိုရင်နော်ကျွန်တော်တို့ဒီဒေသနာကျမ်းအခန်းကြီးစနစ်ကိုကျွန်တော်ကြည့်အောင်ဒေသနာကျမ်းအခန်းကြီးစနစ်ငယ်တက်မှာနော်ငါနေရမပြောနိုင်ဘူးဆိုသောကာလသည်မနည်းတဲ့ဆိုသောကာလမရောက်မီယခုအသက်ပြိုစဉ်ပင်တင့်ကိုဖန်ဆင်းတော်မူသောဘုရားရှင်ကိုအောက်မိပါတဲ့နော်ဒုက္ခနေရမရောက်ခင်ပြောတော့အင်္ဂလိပ်ကျမ်းစာမှာတော့နော်ဟလာအသက်တာမှာဒုက္ခနေခဲ့မရောက်ခင်အသက်ပြိုစဉ်မှာတင့်ကိုဖန်ဆင်းတော်မူသောဘုရားရှင်ကိုတတိယပြီးတော့အသက်ရှင်ပါတဲ့ Remember your creator in the day of your youth before the day of trouble come and the year approach when you will say I find no pleasure in them နော်ဟလာခုနရှင်ဘုရားဒီဒေသနာကြောင့်ရေးတဲ့သူရဲ့အသက်တာနော်ကျွန်တော်ခုနကျွန်တော်နှုတ်ပြတဲ့အချိန်မှာအသက်ငယ်တဲ့အချိန်မှာဘုရားရှင်ကိုတတိယပြီးတော့အသက်ရှင်ပါတဲ့ Before the day of trouble come နော်ခုနဒုက္ခနေရတည်းမရောက်ခင်ခါကြရင်ကျွန်တော်ဒုက္ခနေရတည်းရောက်ပြီးမှကျွန်တော်ကဟာနောင်တရတယ်ဆိုတော့အထိမသွားဘူး तू ကအဲ့ထိရောက်ခဲ့ပြီးပြီဒါအောင်ကျွန်တော်ကိုအဲ့ထိမရောက်ဖို့ तू ကပါလို့ဆိုရင်ကျွန်တော်ကိုတတိပေးနေခြင်းဖြစ်တယ်နော်ဒီနေ့တမန်တော်ကျမ်းစာကဘာကိုရွေးချယ်ရမလဲဆိုတာကိုဖော်ပြထားတယ်။တချို့အရာတွေကိုကျွန်တော်တို့ရွေးချယ်ပိုင်ခွင့်မရှိဘဲနဲ့ဖြစ်တဲ့အရာတွေလည်းရှိတယ်။အာကျွန်တော်တို့ကတော့ဘယ်မိဘတွေမှာမွေးဖွားမလဲဆိုတော့ကျွန်တော်ရွေးချယ်ပိုင်ခွင့်မရှိဘူး။ဘလို့အသားရောင်းနဲ့မွေးဖွားမလဲဆိုတော့ကျွန်တော်ရွေးချယ်ပိုင်ခွင့်မရှိဘူး။နော်ဘယ်နိုင်ငံမှာမွေးဖွားမလဲဆိုတာလည်းဒါတွေကရွေးချယ်ပိုင်ခွင့်မရှိဘူး။နော်ဆိုတော့ဒါမဲ့အဲ့ဓာတွေကအပြင်ပန်းတဒံနေ။နော်ကျွန်တော်တွေကကတော့ဘုရားရှင်ကကျွန်တော်ကိုရွေးချယ်ပိုင်ခွင့်เนาะအဲ့ဓာ ड़ी ခုနအဲ့ဓာ ड़ी နဲ့ခုနကျွန်တော်ခုနဟလာဒီလိုမျိုးအဲ့ဓာမျိုးအချိန်နေနဲ့မွေးဖွားလာလို့ကျွန်တော်ဆုံးရှုံးနေလို့သတ်မှတ်လို့မရဘူးဘာမှဆိုင်เนาะဒါအောင်ခုနဟိရှာခိုင်း45ငွေ6မှာမပြောလဲဆိုရင်အိုးမီကတင်းသည်အဘယ်သို့သောအရာကိုလှုပ်တင်းသည်ဟုအိုးထင်းသမားကိုဆိုရမည်လောနော်အိုးထင်းကတော့ခုနအိုးထင်းရှင်ကတော့သူဖန်သူလှုပ်ချင်တဲ့အိုးမြင်နဲ့အိုးပုံတံကိုလှုပ်မှာပဲ။နော်ဒါအောင်ခုနအဲ့ဒီခါမှာအိုးဟေရှာ45ငွေ6မှာနော်အိုးမြင်ကတင်းသည်အဘယ်သို့သောအရာကိုလှုပ်တင်းသည်ဟုအိုးထင်းသမားကိုဆိုရမလို့ဖန်ဆင်းရှင်ကိုကျွန်တော်ခုနအားနေငါ့ကိုခုနဘာဖြစ်လို့ပူပူကောကဖန်ဆင်းထားတာလဲအသားမဲအောင်ဖန်ဆင်းထားတာလဲဘာဖြစ်လို့ငါ့ကိုဗမာပြည်မှာခုနမွေးဖွားလာဖို့လှုပ်တာလဲဒီလိုစီးရတဲ့မိသားစုမှာဘာဖြစ်လို့မွေးဖွားရတယ်လဲဆိုတော့ကျွန်တော်ကတော့မေးပိုင်ခွင့်မရှိဘူး။အဲ့တော့မွေးတဲ့သူပါတဲ့ကျွန်တော်ကတော့ပါဆိုင်ပညာမဲ့တဲ့သူဘုရားရှင်စော်ကားတဲ့သူဖြစ်တယ်။နော်အဲ့ဒါနဲ့ဘာမှမဆိုင်ဘူးကျွန်တော်ရဲ့အောင်မြင်ခြင်းကကျွန်တော်ရဲ့အောင်မြင်ခြင်းကကျွန်တော်ရဲ့ကုနာရှေ့မှာဘုရားရှင်ထားတာပြီးနှုတ်ကပတ်တရားတော်အဲ့နှုတ်ကပတ်တရားတော်မှာရွေးချယ်ပြီးတော့ကျွန်တော်ကလမ်းလျှောက်မှာဖြစ်တယ်။နော်။နောက်အဲ့ဒီလိုမွေးဖွားလာလို့လူဖြစ်မရှုံးပါဘူး။အဲ့ဒီအရာတွေကအပြင်းပန်းတန်နေဖြစ်တယ်။အဲ့ဒီအရာတွေအဓိကအရာမဟုတ်ဘူး။မှန်ကန်စွာရွေးချယ်ပြီးအသက်ရှင်တတ်ဖို့ကအဓိကဖြစ်တယ်။နော်။တမန်တော်ကိုရှင်းရှင်းလင်းလင်းကျွန်တော်ကမြင်တတ်ဖို့လိုပါတယ်။နော်။တုတ်တန်ကျမ်းတော်14ငွေစနစ်မှာပြောထားလဲဆိုရင်နော်။တချို့အရာတွေကလူထင်းတဲ့အတိုင်းတော့ပန်းတယ်။အာမခံချက်မရှိဘူး။နော်။ဘာပြောလဲဆိုရင်လူထင်းသည့်အတိုင်းမှန်သောလက္ခဏာရှိတော်လဲအဆုံး၌တည်ခြင်းသို့ပို့သောလမ်းတစ်မျိုးရှိတယ်။လူတွေနဲ့တိုင်းကတော့ငါတို့အမေရိကရောက်ရင်တော့ချမ်းသာပြီ။ဟုတ်အမေရိကရောက်မှကိုယ့်ကိုဆူဆိုက်လုပ်တာတွေအများကြီးပဲ။နော်။တော့ဖခင်သခင်အလိုတော်နဲ့အညီကျွန်တော်တွားလာတတ်ဖို့အရေးကြီးတယ်။ဖခင်အလိုတော်နဲ့အညီရွေးချယ်တတ်ဖို့အရေးကြီးတယ်။နော်။ဖခင်ဗမာပြည်မှာနေဆိုလဲကတော့နေလိုက်ုံပဲ။ဖခင်စကားကိုနားထောင်ပြီးရင်ကျွန်တော်ဗမာပြည်မှာလဲကျွန်တော်မစင်ရဘူး။နော်။ဆိုတော့ဒီနေ့ဖခင်ကသူရဲ့အလုပ်ကိုသူလုပ်နေတာဖြစ်တယ်ကျွန်တော်တို့ကအရေးကြီးတာဖခင်နဲ့အတူမြင်းနဲ့ဖျားရှင်စကားကိုနားထောင်မှုပဲဖြစ်တယ်ကျမ်းစာထဲမှာနောမိသူနေတဲ့ကုနာဘက်လင်မြို့မှာနော်စာခေါင်းပါတဲ့ခါမှာသူမလုပ်လို့ဆိုတော့
ဒီနော်ဒီကျွန်တော်ခုနရူတဝတ္ထုချက်ကြည့်အောင်ရူတဝတ္ထုရူတဝတ္ထုနော်ဆိုတော့တရားသူကြီးအုပ်ဆိုးတဲ့ကာလမှာတဲ့တရံယောဂဣတိလပြည်၌အစာခေါင်းပါ၍ယူဒပြည်ဗက်လင်မြို့သားတယောက်သည်မယားနှင့်သားနှစ်ယောက်ပါလျက်မောဘပြည်သို့တဲခိုခြင်းကသွား၏နော်ဒီဣတိလပြည်မှာခုနအစာခေါင်းပါတယ်နော်သူတို့သွားတဲ့အတိုင်းပြည်ကပါလဲဆိုရင်မောဘဆိုတာခုနဘုရားခင်ကြင်ချင်းခံရတဲ့အမျိုးနော်သူတို့ကခုနအဲ့မောဘပြည်လှမ်းကြည့်လိုက်တော့ဟိုဘက်မှာခုနစားတော့ဆရာတွေရှိတယ်ဆိုပြီးတော့အထင်းနဲ့သွားတာကမပေါ်ရဆိုရင်တွားပြီးတော့ဆယ်နှစ်လောက်ရောက်တဲ့အခါမှာအဲ့မိန်းမကနောမီယာသူ့ယောက်ျားနဲ့တည်သွားပြီ။နော်သူ့ရဲ့ပါလာတဲ့သားနှစ်ယောက်လည်းအိမ်တော်ကျပြီးတော့သားနှစ်ယောက်လည်းတည်သွားပြီ။ချွေးမနှစ်ယောက်နဲ့သူဒုက္ခရောက်ပြီးတော့ခုနဖြစ်နေရဆိုတာကိုကျွန်တော်တွားတွေ့ရတယ်။ဘုရားရှင်ကလည်းမမေးဘူး။သူ့ရဲ့ခံစားမှုနဲ့သူ့ရဲ့အထင်မြင်နဲ့သူကအဲ့ဒီတိုင်းပြည်ကိုသူထွက်သွားတာဖြစ်တယ်။နော်ဒီနေ့ကျွန်တော်ခုနကကိုယ့်ရဲ့အထင်မြင်နဲ့ကျွန်တော်ဒီစုံတစ်ခုလုပ်ဖို့ပြတော့မှမစင်စားနဲ့။ဘုရားရှင်နဲ့တိချမေး confirmation ဘုရားရှင်တကယ်ကျွန်တော်ပြောင်းဖို့လိုရှိသလားတကယ်သွားရမှာလားဒီလောက်ကိုကျွန်တော်တကယ်လုပ်ရမှာလားအာနောက်ကြမှာနောက်ကြသွားမှာစိုးလို့เนาะဆိုပြီးတော့တင်းအတင်းအာဓမကျွန်တော်ကမလုံနိုင်နဲ့လုံနိုင်ရင်မြင်နေကုန်တာပါလေဘုရားခင်အကြံစီပုတ်ဘူးဆိုကျွန်တော်အရှုံးနဲ့ပဲရင်ဆိုင်မှာဖြစ်တယ်เนาะရှိတဲ့အရင်တော့ပျောက်သွားမှာเนาะဒါတော့ဒီနေ့ကျွန်တော်ရေးကြည့်တာကဘုရားရှင်အလိုတော်နဲ့အညီသွားမတတ်ဖို့ရေးကြည့်ပါလေလူထင်သည့်အတိုင်းတော့မှန်တယ်နောမိသွားတာဟောမှာအစာပေါများတယ်ဒါပေမဲ့ဘာဖြစ်လဲအစိုးထိမရောက်ဘူးเนาะဒါအောင်တွားတွေ့ရတယ်ဟာတမန်တရားဖျားစကားဖျားပေးတဲ့ယူပိုင်ယုံအိမ်မက်မှန်ရင်တော့ဘယ်တော့မှဘယ်သူကမှဖြည့်ဆည်းလို့မရဘူးเนาะဘယ်တော့ပဲအချိန်နေစိုးစိုးနဲ့ရင်ဆိုင်ရစင်ဆိုင်အဲ့ဒီထင်ရတဲ့ကနေဖျားခင်အောင်အောင်ပဲတော့အမှုကိုပြန်လုပ်တယ်အဲ့ဒီအချိန်နေအလုံးကုန်တော့ဗျောင်းမြန်လှမ်းပြီးတော့ဖျားရှင်ကပြုပြင်ပေးတာကိုကျွန်တော်တွားတွေ့ရတယ်နော်ဆိုတော့ဒီနေ့ကျွန်တော်ရွေးချယ်ရမှာနော်မမဖို့ရည်ကြည့်တယ်အဲ့တော့အသက်တောင်ပြန်ချိလိုက်တဲ့ခါကျတော့နော်သူမဲလိုက်ပြီးတော့ပြန်လာတဲ့ခါကျတော့သူရမ်းမောနေဘိုက်အရန်ဆောင်နေပြီဘိုက်အရန်ဆောင်နေတဲ့အချိန်မှာခုနရာကုတ်ကလည်းပင်းချက်တာတော်တယ်တင်တယ်ဒေါမဲအတိုင်းပဲနော်ခုနကျွန်တော်ခုနဘင်းတောက်လိုက်တာသုံးပွဲလောက်တောက်လိုက်တာဘိုက်ကတော်တော်လေးတင်းသွားတော်ကောင်းနေသူပဲနော်ဆရာကကပြန်လာတော့သူပိုက်ဆာနေပြီအဲ့မှာကကရာကုတ်ကလည်းပိန်းချက်ထားတာကြတွေ့တော့ကကဘာဖြစ်ဆိုရင်အင်းကပိန်းတစ်ခွက်ကြီးစန်းဆိုတော့ကကရာကုတ်ကလည်းသူကကရရင်ရတယ်တော့အခွင့်အရေးယူလိုက်အင်းကတော့ဒီတိုင်းတော့မပိန်းနိုင်ဘူးနော်ကဲမင်းပိန်းလို့ချင်းမင်းရဲ့တာဦးနော် first born right ကိုငါ့ကိုရောင်းတာဦးရဖို့ရောင်းလို့ပြောတဲ့ခါမှာဟောငါလည်းတက်ချင်းနေတာဦးရပါလို့မှလည်းနော်ခုနတောင်အလင်းမထားပဲနဲ့ကဲမင်းယူရင်ယူကောင်းငါပေးတယ်ဆိုပြီးတော့တာဝူရကိုပေးပြီးတော့ချိန်ဆိုခြင်းကိုပြုတယ်တာဝူရဲ့ဆက်ဆိုင်တဲ့ကောင်းကြီးမင်္ဂလာဆိုတာလေခုနကျမ်းစာထဲမှာကပောက်ကျမ်း49အမြင့်3မှာဘာတွေ့ရဆိုရင်တင်းဒီငါဤတာဝူငါဤငါအစွမ်းတက်ဒီငါခွန်အားအစဘုံကုတ်တကူအထုဖြစ်နော်နောက်ပြီးတော့သူကပါဆိုရင်နှစ်ဆသောအမွေကိုခံရတဲ့သူနော်တာဦးအရရဆိုတော့နှစ်ဆသောအမွေကိုခံရတယ်နော်တရားဝကျမ်း22:19မှာကျွန်တော်တွေ့ရတယ်နှစ်ဆသောအမွေကိုခံရတယ်စဉ်းစားကြည့်နည်းတဲ့ကောင်းကြီးမဟုတ်ဘူးယာကုပ်စီပါသွားတာနော်ယာကုပ်အပြင်ဘာဖြစ်လာလဲဣသေလတနိုင်ငံဖြစ်လာတော့ကျွန်တော်တွေ့ရတယ်နော်ဒီကောင်းကြီးနည်းတာစဉ်းစားကြည့်နော်သူ့ရဲ့ကုဏတတင်ကpleasure နော်ဒီနေ့လေကျွန်တော်လူတော်တော်များများကလောကမှာတည်ငါ pleasure နဲ့ဖျားရှင်ထာဝရကောင်းကြီးတွေကိုအလဲလဲလုပ်ပြီးအသက်ရှင်နေတဲ့သူတွေအများကြီးပဲအချိန်မဆောင်နိုင်ဘူးတချို့တွေနော်တန်ရှင်းစွာကနအိမ်တော်ပြုဖို့အချိန်မဆောင်နိုင်ဘူးလောလောလောငါ့ဆန္ဒပြေဖို့အရေးကြီးတယ်အဲ့ကောင်းကြီးမင်္ဂလာအရန်ကနကြီးမားပါတယ်နော်ကြောက်ဖို့လည်းကောင်းတယ်နော်ဒီနေ့ကျွန်တော်ကက
အဲ့ဒီအရာတွေနဲ့တရင်ကပျော်ရှင်မှုနဲ့ထောင်ရနဲ့ဆိုင်စင်းအရာတွေကိုကျွန်တော်မလဲဘူးတတိယပါเนาะရှောင်းလို့မရတဲ့တက်တာမှာလည်းအစကိုင်းမှာရန်ကောင်းနေเนาะဖျားရှင်ကိုယ်တော်ကခါရတူအိမ်မက်ပေးပြီးတော့မိကြိုက်တာရွေးချက်ဇန်းဆိုပြီးတော့ဖျားခင်ကသူ့ကိုဂရုပေးခဲ့တာเนาะသူအဲ့အချိန်မှာခုနငငယ်လေးနဲ့ဘယင်ဖြစ်တော့သူကညံပညာပဲတောင်းတော့ဖျားရှင်ကသူ့ကိုအောင်းအဝဲသူမတောင်းတဲ့စု
No, tu ga mau ma mai tan tong ya, kimbo kuni ya, deke leta tare mai ma ga kuni ya shi, ayang ga, no, sepe ya ga tong ya shi, samoli di wa, no, ayau anu tong tong shi di, no, nabi ya tuye sing nung ga, kuna pe ya shi ya kuna sing nung ne lue cho doari, no, a cha pe ya. ช้าพยาช้าพยากูกูเรกูน่ะอมโยทมิดิกูน่ะกูไล่ตั้วพี่တော့မြင့်တော့အရက်တွေပုံမှာလဲကုနာပါလဲကိုကွယ်ဘုကုနာတို့ရဲ့ကုနာဖရာတွေဇေတီတွေစောက်ဖို့အခွင့်ပေးလိုက်တယ်เนาะနောက်ဆုံးသူ့ရဲ့သားယောဘုံနဲ့တိုက်ကြတဲ့ခါမှာတခိယိုင်မဲ့ချန်တော့တယ်ဆေခိယိုင်နှုတ်ခံရတယ်ဘလောက်ကောင်းကြီးရှုံးပါလေသူ့ရဲ့ရွေးချယ်ခြင်းမှားလိုက်တာသူ့ရဲ့သွေးသားရဲ့ဆန္ဒကိုရွေးချယ်လိုက်တာเนาะဒါအောင
ကုနာပေါတိဖာဘုရားကနေတိုင်းလာသွေးဆောင်စဉ်းစားကြည့်နော်မိမတယောက်ကကိုယ်နေတိုင်းလာပြီးသွေးဆောင်စဉ်းစားကြည့်ရိုးသွေးဆောင်မှာမဟုတ်မျိုးမျိုးလုပ်ပြမှာနော်ဆိုတော့နေတိုင်းနေ့နဲ့ချီပြီးလာသွေးဆောင်တဲ့အခါမှာယောသကအမြဲတမ်း stay away from her အမြဲတမ်းသူနဲ့ခဏခါဝေးဝေးနေတယ်တနေ့ကျတော့အိမ်ထဲမှာလူတွေဘလူးမှမရှိတဲ့အချိန်မှာဒီမိမအတင်းဝင်လာပြီးတော့ယောသကိုအတင်းဆွဲလုံးလာအဲယောသကအတင်းကရုံးကမိထွက်ပြေးတဲ့အခါမှာသူကယောသရဲ့အင်ဂျီကိုဆွဲပြီးတော့ဆွဲထားတယ်အဲ့အချိန်မှာယောသအင်ဂျီပြဲပြီးတော့သူ့လက်ထဲမှာကျန်ခဲ့တယ်အဲ့ခါမှာသူကရှက်ကိုရှက်ကန်းဖြစ်ပြီးတော့သူ့ယောက်ျားပြန်လာတဲ့အခါကျတော့ဘာပြောလဲဆိုတော့နင်ခေါ်ထားတဲ့ဂျုံလေးငါ့ကိုမတရားလုပ်တယ်ဓမ္မလာကြည့်အော်ဒီသူအင်ဂျင်ကလည်းထဲမှာရှိတယ်ဆိုတော့မတရားနာမည်ဖြစ်ပြီးတော့သူထောင်ချပြစ်ဒါမဲ့ယောသကမလည်းသူရွေးချယ်ခြင်းမှန်တယ်သူရဲ့သွေးသားဆန္ဒသူလည်းလူငယ်ပဲအဲ့ဆန္ဒကိုမရွေးချယ်ပြန်ဖះရှင်တမာတရားနဲ့အညီနော် resist လုပ်ပြီးရွေးချယ်လိုက်တဲ့ခါမှာတကယ်လို့သာခုနကပေါ်ဒီဖာခုနဟဲ့လားသူ့ကိုသွေးဆောင်တဲ့အခါမှာရွေးချယ်လိုက်ရင်သူကလေအဲဂိုတို့ပြီးမှဒုတိယလင်တော့ဖြစ်မယ်အဲ့ဒါဖာယောပြင်မိမရဲ့ဒုတိယလင်ဆိုအဲ့လောက်လင်းနဲ့ပြီးသွားမှာဒါမှမဟုတ်ဘုရားအလိုတော်နဲ့ရွေးချယ်ပြီးအသက်ရှင်တဲ့အခါမှာဖာယောပြင်ရဲ့ဒုတိယဘယင်လက်ထောက်အရာကိုဖျားရှင်ပေးတယ်။နောက်ဒီနေ့ကျွန်တော်ရွေးချယ်ပါနော်လူများလောက်တိုင်းကျွန်တော်ရှောက်လို့ဖို့မဟုတ်ဘူးနော်ကျွန်တော်ရွေးချယ်ပြီးအသက်ရှင်တဲ့ဖို့အရေးကြီးပါတယ်။ဒါရင်လာအသက်တော်ကိုပြန်ကြည့်လိုက်တဲ့အခါမှာလည်းခုနနော်ဘာလို့ရှင်ပြန်ပါလို့ဆိုတလားတယ်မင်းတို့ဒီနော်တလားဘာပြောလဲဆိုရင်မင်းတို့ကမင်းတို့ကိုကိုရဖရားတွေကမကိုကိုရအောင်တလားပဲနော်စဉ်းစားကြည့်မင်းတို့ကအဲ့တော့ကနာမခံမှုဆိုရင်ချင်းတစ်တွင်းတဲ့ကိုဆင်းရမယ်စဉ်းစားကြည့်ချင်းတစ်တွင်းတဲ့တလားပဲဥစ္စာယူချင်းတလားပဲလေဟဲ့လားဖရားမရှိခိုးတာတလားလေဒီတော်တော်များများလို့ဆိုအဲတလပဲကိုရွေးချယ်လိုက်မှာဘုဆိုရွေးချင်းတဲ့သူနဲ့ကိုကနာကြတော့မှာနော်ဒီတော်များများကနာဒီကိုဗစ်ကာလမှာလည်းတချို့ကကိုဗစ်ကြောင့်လို့မရောက်တဲ့သူများကြီးနော်ဒီကျွန်တော်ရဲ့ယုံကြည်ခြင်းကိုဖျားရှင်စစ်ဆေးတယ်ဒီနေ့ဒံယေလလို့စစ်ဆေးပြီးတော့အောင်မြင်တဲ့သူတွေဖြစ်တယ်သင်တို့ကနော်ဆိုတော့ဖျားရှင်ရဲ့ warrior တွေဖြစ်တယ်နော်ဖျားရှင်ချီးမြှင့်အောင်ဖြစ်တယ်နော်ဒါပေမဲ့ခုနဒန်ယီလာကခုနမှာရွေးချယ်တယ်ချင်းသစ်တွင်းကိုပဲရွေးချယ်တယ်အရေးမကြီးဘူးနော်ပြပြတန်းတန်းရွေးချယ်တဲ့ခါမှာဖျားရှင်ကဒန်ယီလာကိုချီးမြှောက်တာကျွန်တော်သွားတွေ့ရတယ်နော်ရှာဒရက်မေရှက်အဘီဒီဂိုရယ်ဒီတိုင်းပဲရုပ်ထုကိုကိုးကွယ်မလားမိဘုံနဲ့ဆင်းမလားစဉ်းစားကြည့်ဒီချိန်မှာဆိုဘယ်လိုခုနကျွန်တော်တို့ခုနဒေါဂရိတ်မိဘုံနဲ့ဆင်းမလားရုပ်ထုကြီးကိုးကွယ်မလားဆင်းเอ้มีบ่เนี่ยเซมเนี่ยอยู่เนี่ยเซมมีบ่เปลี่ยนนี่โตตัดออก
No, generally, I'm gonna send the pin how you cheat it. No, sir. ตรุณีก็คุณน่ะยื้อเฉยน่ะคุณน่ะตะเข็ดเป็ดๆตะๆพยาธิกินไปมายื้อตุยยื้อเฉยเลยคําเป็ดๆพยาธิกินน่ะเป็ดๆตะๆตรุณีอดูมีบုံเนี่ยมาลาไปยัดติดาตุยอ่ะเลยอาเมนเนาะดาวนี้จรยื้อเฉยจริงมันๆบ่มะมาบ่จรยื้อจี้บาเลยเนาะดาวนี้ยอชูก็รอตุบาเปล่าเลยส่วนคานันบีโตตรุเต็งไปปีได้คํามาเนาะตุเชลเลนจ์สุดเลยมินโนเนี่ยจ่ายได้พยาโกกวนไหนเนี่ยงาเนี่ยงาไอ้ไอ้ตัวไอ้ตาพี่เนาะ ตอนพี่เอาไปกู้กันมั้ยเนาะทีนี้แหละเราคุณน่ะโลกอ่ะเนี่ยชุบท้วยในฉิงคาละเนาะเราคุณน่ะมีเดียတွေပြောတဲ့အရာနောက်ကိုပဲလိုက်မလားကျွန်တော်ဘယ်သူဘက်ကိုလိုက်မလဲတမာတရားဘက်ကိုလိုက်ဖို့ပဲလိုတယ်တမာတရားဘက်မှာခိုင်ခန့်စွာယက်တီမဆိုရင်ဘုရားရှင်ကကျွန်တော်ဘက်မှာလည်းခိုင်ခန့်စွာယက်တီမှာဖြစ်တယ်เนาะဒါအောင်ဒီနေ့ကျွန်တော်အခက်ခဲနဲ့တွေ့ကြုံတဲ့အခါမှာ ညီတွားခြင်းကိုရွေးချယ်မလားချီးမွမ်းခြင်းကိုရွေးချယ်မလားရွေးချယ်စရာရှိတယ်เนาะပေါ်လုံးနဲ့တီလာခုနထောင်းနေရောက်သွားပြီသူတို့ကခုနဘာကြောင့်ထောင်းနေရောက်လို့ဆိုအင်းဝင်ဂလီတရားကိုဟောလို့ထောင်းနေရောက်ခုတော့ကျွန်တော်ခုနကိုတော့တရားလဲဟောရတယ်ကျွန်တော်ခုထောင်းနေမှာဒုက္ခနဲ့ခုနအခက်ခဲတွေ့ချုံနေပြီဆိုကွန်ပလိန်မလုပ်ဘူးအခက်ခဲနေမှာသူတို့ဘာရွေးချယ်လို့ဆိုရင်ချီးမွမ်းခြင်းကိုရွေးချယ်တယ် ချင်းမွန်ကြီးကိုရွေးချယ်တဲ့အခါမှာထောင်းမြေကြီးနော်ဒီမြေကြီးတွေကလှုပ်ပြီးတော့ထောင်းတစ်ခါတွေချက်ချင်းပွင့်ပြီးတော့သူတို့နှစ်ယောက်တည်းလွတ်တာမဟုတ်ဘူးအားလုံးလွတ်တဲ့အပြင်ထောင်းမှုအဲ့ဒီညမှာနောင်တရရပြီးခရစ်တော်သူတို့တမိသားစုကိုလက်ခံသွားတယ်နော်ဒါအောင်ဒီနေ့ကျွန်တော်ခင်းရင်းတဲ့ချိန်ကာလမှာညှိတွားခြင်းကိုရွေးချယ်မလားချင်းမွန်ခြင်းကိုရွေးချယ်မလားနော်အခက်ခဲနဲ့တွေ့ရရှင်မှာကိ
ောင်းမယ်ဆိုပြီးတော့ကျွန်တော်ညံကိုမိတော့ရွေးချယ်ဖို့မဟုတ်ဘူးနော်ကိုညံဦးမိပြွယ်ဖျားခင်မျက်မှောက်ပြတယ်ကိုတော့ကျွန်တော်ဘာလုပ်ရမလဲကိုတော့လှုပ်ခိုင်းတဲ့ရောက်ပဲကျွန်မလှုပ်မယ်နော်ဆိုတော့အခက်ခဲနဲ့တွေ့တဲ့အခါမှာကျွန်တော်ကလူဘက်မှာယက်တည်မလားဖျားဘက်မှာယက်တည်မလားဒါရွေးချယ်ရတော့နော်ကျွန်တော်ရွေးချယ်ခြင်းမှန်မှုလို့ပါတယ်နော်ဆိုတော့အခက်ခဲဒုက္ခနဲ့တွေ့ကြုံနေကလူကိုကိုးစားမလားဖျားကိုကိုးစားမလားဒါလေးတွေကျွန်တော်ရွေးချယ်တတ်ဖို့လိုပါတယ်။เนาะကျွန်တော်ဖခင်ကိုကူစားမှာဖြစ်တယ်။စုံစမ်းနောက်ချက်ချင်းနဲ့တွေ့ကြုံတဲ့အခါမှာမိမိအလိုကိုရွေးချယ်မလား။ဖခင်အလိုကိုရွေးချယ်မလား။เนาะယောသပ်စုံစမ်းနောက်ချက်ချင်းနဲ့တွေ့ကြုံတဲ့အခါမှာသူ့ရဲ့ဆန္ဒကိုသူမရွေးချယ်ဘူး။ resist လုပ်ပြီးတော့ထွက်ပြေးတယ်။เนาะဖခင်ရဲ့အလိုတော်ကိုသူရွေးချယ်တဲ့အခါမှာဖခင်ချီးမြှင့်ခြင်းကိုတွေ့ရတယ်။เนาะဒီကနေ့လောကကြီးကမတရားမှုတွေနဲ့ပြည့်နေတဲ့အနေအားကြီးမတရားမှုနဲ့တွေ့ကြုံတဲ့အခါမှာ나ကြီးမှုကိုရွေးချယ်မလားခွင့်လွှတ်ခြင်းကိုရွေးချယ်မလားလူလည်းလေးပဲအာဒီမင်းအောင်လေခုနအရှမ်းတက်ပြတ်တယ်ကွာသူတို့ဆွေမျိုးကအမုန်းချိတ်ဖြစ်မယ်အားလည်းရွေးချယ်လို့ရပါတယ်ဖျားရှင်ရွေးချယ်ခွင့်ပေးပါတယ်နော်ဒါပေမဲ့အဲ့ဒီ나ကြီးချင်းတွေရွေးချယ်ရင်အဲ့ဒီ나ကြီးချင်းတွေကျွန်တော်ထဲထဲမှာတပြည့်နဲ့လှိုက်စားလာမှာဖြစ်တယ်နော်ဒီခါကျရင်သူတို့ကမသိဘူးကိုတယောက်တည်းခုနဒုက္ခခံနေရတာနော်ဆိုတော့ဒီနေ့나ကြီးချင်းကိုရွေးချယ်မလားခွင့်လွှတ်ချင်းကိုရွေးချယ်မလားဒါကျွန်တော်ရဲ့တောင်းကျွန်တော်ပိုင်းကကိုပိုင်လောက်အောင်သူများကကိုနာမုံတီချင်း나ကြီးချင်းရွေးချယ်လို့ကျွန်တော်အဲ့ဒါလိုက်ပြီးတော့ရွေးချယ်မှာမဟုတ်တမာတရားနဲ့ညီကျွန်တော်အသက်ရှင်နေဖို့ကျွန်တော်ကြမ်းမှာဖို့နော်ဆိုတော့သူတစ်ပါးကကျွန်တော်ကိုပြင်မာလာတဲ့အခါမှာယံယံကိုယံချင်းတုံ့ပြန်မလားအမျက်တော်ကိုခွင့်ပေးမလားအများဖြစ်တော့ယံကိုယံချင်းတုံ့ပြန်တာများတာသူများနဲ့ပြောလိုက်တယ်ကိုကတော့သူများတော့စကားတော့မဆုံးသေးကွာတုံးလေးကွန်းပြန်ပြောလိုက်ဘရုံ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 နော်ဖျားခင်တော့ပြောတယ်ပြန်မတုံ့ပြန်နဲ့တဲ့ရန်ကုန်ရန်ချင်းအမျက်တော်ကိုအခွင့်ပေးလိုက်ပါ revenge is mine ဖျားရှင်လက်တုံ့ပြန်ပေးလိုက်မယ်နော်တော့ရန်ကုန်တန်ချင်းတုံ့ပြန်မလားအမျက်တော်ကိုခွင့်ပေးမလားမတရားတော့ဘူးနဲ့တွေ့ကြုံနေကမှာအဆိုးအဖြစ်အရှုံးကံမလားအကောင်အဖြစ်အနိုင်ယူမလားအဆိုးနော်တမန်တရားသိတဲ့သူကတော့ကျွန်တော်တမန်တရားမသိရင်တော့나ကြီးမှုတွေနဲ့ပဲကျွန်တော်ကပြန်ပြီးတုံ့ပြန်လိုက်မှာပဲနော်အဲကျွန်တော်တမန်တရားမသိရင်တော့ကျွန်တော်ကနော်ကျွန်တော်ကပါလေရန်ကိုရန်ချင်းတုံ့ပြန်မယ်တမန်တရားကိုမသိဘူးဆိုရင်တော့ကျွန်တော်အဆိုးအဖြစ်အရှုံးခံမှာမဟုတ်ဘူး
no a kaw mye su nai ma mho su a phi me bian mi lo a shong khan nai ma phit de no hla ma tin ya mu ne pyu de khan ma chain sae chin ko pyu mla mit ta mho chin ko pyu mla da chan lo yue chin ma be no long ka da bwa ro a mya phi chain sae ma be dan phya shin ma tin ya mu ne twet chong ne khan ma mit ta mho chin ko da pyu ba sin sa chin no a ra ji da ko ne da ba wa ma cha da lo be ဒါပေမဲ့လှုပ်ကြည့်ပါအဲ့လိုပြောင်းလဲသွားနိုင်မယ်လှုပ်ကြည့်တကယ်ပြောင်းလဲသွားနိုင်မယ်ဆိုတော့ဒီယောသတက်တာမှာမတရားမှုနဲ့တွေ့ကြုံတဲ့အခါမှာသူကခွင့်လွှတ်ခြင်းနဲ့အနိုင်ယူတယ်သူရဲ့ညီကိုတွေကိုဂလန်စားချက်ပြီးတုံ့ပြန်မှုမရှိဘူးမစင်စားခဲ့ဘူးမင်းတို့လောက်တာမဟုတ်ဘူးဒါကဘုရားရှင်ငါတို့ကဘုနာမိသားစုတနည်းချင်အခက်ခဲနဲ့တွေ့မယ်အစာခေါင်းမကြီးနဲ့တွေ့မယ်ဆိုတာကို
You know, say, ngabo ma bama ma say, kuna guilt consciously guilty di ma pinne. Da piya kien lo te amu lo wa tu kuna piya mi lo ma tong piya muswa tu yali. No, now she mian le zia me ne a chini ne tu chong ne kama. Let show bi show bi mla tamari abo ma yati mla. Toro mi mian ro let show bi show bi doar. Am pinai no. No, da me chong ro tamari ane asoti yati bu lo wa le. မျောလင်းစရာမဲ့တဲ့အချိန်နဲ့တွေ့ကြုံတဲ့အခါမှာတီးခန့်ခြင်းနဲ့ဖြတ်ကြုံမလားနော်ကိုယ့်အကိုထင်ရတယ်ထလုံးမလားမျောလင်းစရာမဲ့အများကြီးဆိုကွနာကျွန်တော်ကွနာမတီးခန့်နိုင်တော့ဘူးနော်ရောဘာတော့အဆုံးအထိတီးခန့်နေကိုမီကိုမီလည်းအေးမကြည့်ဘူးကွနာတင်လည်းအေးမကြည့်ဘူးကွာပါစင်ငါတီးဝိုင်းလည်းအဲ့ဖျားသခင်နဲ့ငါမျက်ဝါးထင်ထင်မြင်ရတော့မယ်အဲ့လောက်အထိတော့အဆုံးဖြတ်ထားတယ် ဒီလောကကြီးကိုသူတော့မမက်ဘူးရှင်ပေါ်လူလည်းဒီလောကကြီးမမက်ဘူးတေးလေးမူကသာရအကျိုးရှိတယ်เนาะဆိုတော့မျောလင်းစရာမဲ့တဲ့အချိန်နဲ့ခုနဒိုင်လာတို့တွေ့တဲ့ခါမှာ မျောလင်းစရာခုနမဲ့တဲ့အချိန်နဲ့တွေ့ကြုံတဲ့ခါမှာသူတို့ဘုံဘုံရက်တီသွားတယ်တမန်တရားဘုံမှာရက်တီသွားတာဒီနေ့လည်းကျွန်တော်တမန်တရားဘုံမှာရက်တီဖို့အရေးကြီးတယ်เนาะဒါနေနေ့ကျွန်တော်အချိန်ဒီပုံမှာကျွန်တော်ရက်တီဖို့မိခါပြောသလိုပဲမိခါခန်းကြီးခုနှစ်ငယ်ခုနှစ်နဲ့ရှစ်မှာငါမူကားထောက်ပြကိုမျောလင်းပြီเนาะငါ့ကိုကယ်တင်တော်မူသောဘုရားခင်ကိုခိုးလို့မီငါဤဘုရားခင်ငါစကားကိုနားထောင်တော်မူမီ အချင်းရန်သူငါ့ပေါ်မှာဝါကြွားဝါမြောက်ခြင်းမရှိနဲ့လဲတော်လဲထအောင်မိမောင်မိုက်နဲ့ထိုင်ရတော်လဲထော်ဖျားသည်ငါ၏အလင်းဖြစ်တယ်เนาะအကဲကဲဒုက္ခနဲ့တွေ့တဲ့အခါမှာဘယ်လိုကြွေးကြော်မလဲမိခါမှာပြောထားသလိုပဲเนาะအချင်းရန်သူငါ့ပေါ်မှာဝါကြွားဝါမြောက်ခြင်းမရှိနဲ့ငါဟာလဲတော်လဲထအောင်မိမောင်မိုက်နဲ့ထိုင်ရတော်လဲဖျားသည်ငါ၏အလင်းဖြစ်တယ်เนาะကျွန်တော်ကဘယ်လိုတုံ့ပြန်မလို့ဆို
Yoba Mima Babioli, Yobago, a KK Tokanadu. Nidi Piao Semakuanero. James Evido, the light door. Babulu Sakuwe Male. Bama Tuchau. No, Dame, Dimaromo, Yoba Babioli, Piago, sing no name of Pimabu. No, Meguna, Mima mighty Piodulu, Zagama Pione. No, Piaggio, low and no name on Pimau, to his richer chin, to his yati chin, to Maria Boma Yati. ดาวกุนะปราเนี่ยอสงตัดเลยส่วนก้องยิ่งเมงละณสะเนี่ยอสงตัดดิเนาะสรุปจรเราฮับกุมมาเลยดีได้มั้ยจรเปลี่ยนฉิไล่ได้ครั้งจังฮับกุขันติ 3 เลโดดิอะตีนังไม่เปมูเนี่ยโตฉันเนี่ยโตกုံยิติกုံไหนน้อไม่ရှိဘူးเนี่ยเนาะอกုံกုံนี่ญ่อเล่นท่าได้อย่าทุกข์มันผิดหลาเนาะติงกုံมาเลยน้อไม่ရှိဘူးเนี่ยเอ๊ะดาใบแม้ตัวบาเปิ้ลเลยสึกเป็ดแต่กว่าที่พญาก็สึกไม่โกกွယ်တော့หลูไม่เปียวตลอดเลยเนี่ยท่องพญาเนี่ยงองงองง่อเหมี่ยวยิงอกกูเกเตนโดมุตัวพญาရှိကိုอมีปุ๋ยหรื่นล้ําหนิเนาะ
ဘာပဲဖြစ်ဖြစ်တဲ့ဒါပေမဲ့ထောက်ဖျားနိုင်ငါဝမ်းမြောက်ပြီးတော့ငါ့ကိုကယ်တင်တဲ့ဘုရားကိုအမိပြုတော့ရှင်သန်းပြီးရှင်သန်းစွာအသက်ရှင်ပြီနော်ဒီနေ့ကျွန်တော်ခုနရွေးချယ်ခြင်းပဲကျွန်တော်ရွေးချယ်ဘာလို့ရွေးချယ်မလဲနော်နောက်ပြီးတော့သူပါပြောလို့ဆိုရင်အရှင်ထောက်ဖျားကြီးငါ့ဤအစွမ်းတတ္တိဖြစ်တော်မူ၏ငါ့ခြေကိုတမင်ခြေကဲ့သို့ဖြစ်စီပြီးငါ့ဤမြင့်ရာအရပ်ပေါ်မှာငါ့ကိုနေရာချတော်မူယုံကြည်ခြင်းနဲ့ပြတ်ပြုံးလိုက်နော်ဒီအချိန်လေးတည်းမှာတပါထောင်ဖျားငါ့ရဲ့စွမ်းတတ္တိဖြစ်တယ်။ငါ့ခြေကိုတမင်ကြီးအခြေကဲ့သို့ခြေမချော်စေဘူးနော်။အဲ့ဒီအချိန်လေးတည်းမှာခြေမချော်သွားဘူး။တမင်ခြေကဲ့သို့ဖြစ်စီနေမယ်။ငါ့ဤမြေရာရပ်ပေါ်မှာတဲ့။ငါ့ကိုနေရာချလိုက်မယ်။ဒီနေ့ကျွန်တော်ဘာလို့ရွေးချယ်မလဲ။ Choose life.သမတရားကိုရွေးချယ်မလားသမတရားနဲ့ဆန့်ကျင်ဘက်တွေရွေးချယ်မလားဒုက္ခရောက်တဲ့အခါခက်ခဲနဲ့တွေ့ကြုံတဲ့အခါမှာမျောလင့်ချက်မဲတဲ့အခါမှာကျွန်တော်ဘာကိုရွေးချယ်မလဲရွေးချယ်ခြင်းမှန်ဖို့ဘုရားရှင်ရောက်စီတိုင်းကိုကောင်းချီးပေးပါစေအာမင်